မင်္ဂလာပါရှင်မြောက်ပိုင်းညိနာမဟာမိတ်တုပ်ဖွဲနဲ့စကောက်စီရဲ့ငင်းချန်ရေဖောဆောင်ရိပ်အဖွဲ့တို့တွဲဆုံဆွေးနွေးခဲ့ကြပြီးတဲ့နောက် MNDAA နဲ့စကောက်စီတပ်တို့ကြားရှမ်ပီနဲ့မြောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါ ရှမ်းပြည်နယ်မြောက်ပိုင်းကခုခံမျိုးနဲ့အတွင်မှာတအောင်းအမျိုးသားလူမျိုးရေးတပ်မတ်တော် PSRAF ပြည်နယ်ကဖမ်းဆီးထိန်ထိန်ထားတဲ့ဗဒိမှုဂျွလွန်းတူအမျိုးသားတအူထွတ်ပြေလွတ်မြောက်သွားတယ်လို့ PSRAF ပြည်နယ်ကပြောပါတယ်ကချင်ပြည်နယ်ဝိုင်းမော်မျိုးနယ်အတွင်လည်းပြန်ကစူဂျေရွာမှာစတင်ကြပေးမဲ့စုံစမ်းစစ်ဆေးမှရမယ်ရှိပေးမလဲမူလတန်းเจ้าကိုဖွင့်လှစ်လိုက်တယ်လို့ဒေသခံတွေကပြောပါတယ် မြန်မာညီနောင်မဟာမိတ်တုံးဖွက်နဲ့စစ်ကောင်စီရဲ့ငင်းချမ်းရေးဖော်ဆောင်ရေးအဖွဲ့တို့ရှမ်ဘီနဲ့အရှိပိုင်းမိုင်းလာမှာတွေ့ဆုံဆွေးနွေးခဲ့ကြပြီးတဲ့နောက် MNDA နဲ့စစ်ကောင်စီတပ်တို့ကြားရှမ်ဘီနဲ့မြောက်ပိုင်းမှာတိုက်ပွဲတွေဆက်တိုက်ဆူသလိုပြင်းထန်စွာဖြစ်ပွားနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇွန်လတရနေ့ကညီနောင်မဟာမိတ်တုံးဖွက်နဲ့စစ်ကောင်စီရဲ့ငင်းချမ်းရေးဖော်ဆောင်ရေးအဖွဲ့တို့မိုင်းလာမှာတွေ့ဆုံဆွေးနွေးပြီးနောက်တရနေ့ဇွန်လနေ့ရက်မှာတိုက်ပွဲတွေစတင်ဖြစ်ပွားလာတာဖြစ်တယ်လို့သတင်းကကတင်ထုတ်ပြန်ထားပါတယ်။ ဇွန်လ9ရက်န <L V> ေ့ကစုကောင်စီတဟာမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDA ကိုကန့်အထူးဒေတာသိက်မူပန်ခိုင်ရဲပြင်းတောင်ရွာအနီးမှာရှိတဲ့ MNDA ယာယီတပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်လာတဲ့အတွက်တနအေးကြာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ပြောပါရယ်ဇွန်လ3ရက်နေ့ကလည်းကုကန်ခရိုင်တုံရှမ်းဒေတာမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ရှောင်းမေရှမ်းနဲ့ သော့ချိုင်ပါဒိဒါဖတ်မှာလဲတိုက်ပွဲဖြစ်ပွားခဲ့တယ်လို့တကူကဲ့ရဲ့တည်တင်းထုတ်ပြန်ချက်ထဲမှာတွေ့ရပါပါအဲဒီတိုက်ပွဲမှာစကောင့်စီတကအင်အားတရာနဲ့လာရတိုက်ခိုက်ခဲ့တယ်လို့ဆိုပါရဲဒါ့အပြင်ဆူနာ၄ရည်နေရလဲကုကန်ခယံရှည်ရှန်းဒိဒါဂျာချင်းရှူဂျီဝါအုပ်စုကျန်တစ်ရှန်းဖတ်မှာလဲစကောင့်စီဖက်ကလက်နက်ကြီးဝင်နဲ့ပြကတ်တိုက်ခိုက်နေတဲ့အတန်းတွေကိုဂျားနေရတယ်လို့တကူကဲ့ရဲ့တည်တင်းထုတ်ပြန်ချက်မှာပါရှိပါရဲ ရိုက်တိုက်ပွဲတွင်းမှာတော့ MNDA ဖက်ကပေရောက်တောက်ဆုံးပြီးစစ်ကောင်စီဖက်ကအကြဆုံးဆီးရင်းကိုအတိကြမတိရတယ်ဘူးလို့တကူကန်ကဆိုပါရယ်။ဒါအပြင်ဇွန်လ9ရက်နေ့ကလည်းလာရှိုးမြို့ရက်ကွက်9နဲ့ရက်ကွက်စတဲ့တွင်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းနေရာတွေကို MNDA ကတပြိုင်နက်တည်းဝိုင်းရိုက်ခိုက်ခဲ့တဲ့အတွက်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့ဒေတာခန်တွေကပြောပါရယ်။ ချင်းပြည်နယ်မြောက်ပိုင်းကုတ်ခန့်မြို့နယ်အတွင်းမှာတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNR ကဖန်ဆီးထင်ထင်ထားတဲ့ဗတိုင်းမှုကျွလွတ်တူအမျိုးသားတရောက်ထွပပြေလွတ်မြောက်သွားတယ်လို့ PSRF TNR ကပြောပါတယ်ထွပပြေလွတ်မြောက်လာသူဟာကုတ်ခန့်မြို့နယ်လွိုက်စံစစ်ဂျီဝါကအင်အကူအမျိုးသမီးငယ်ကိုအတမပြူးကျင့်တူဥလိုတာပူဆူတူဖြစ်ပြီးပြီးခဲ့တဲ့ကြံကာလအတွင်းကထွပပြေလွတ်မြောက်သွားတာဖြစ်တယ်လို့ကုတ်ခန့်မြို့နယ် PSRF TNR အုပ်ချုပ်ရေးအဖွဲ့ကတာဝန်ရှိသူတူတူကဆိုပါတယ် အထမပြွင့်ခန့်ရတူအိမ်အကူအမျိုးသမီးငယ်လေးရဲ့မိခင်ဖြစ်သူကစိတ်မနှံ့တူတူဖြစ်ပြီးအဖွားနဲ့နေထိုင်တူဖြစ်တယ်လို့ဒေတာခံတွေကဆိုပါရဲအတဆလေးနေ့အယွေတာရှိတေတဲ့အိမ်အကူအမျိုးသမီးကိုပရင်းချင်းခဲတဲ့ဥလိုတာဖူးအခုလိုထွက်ပြေးလွမြောက်သွားတာဟာ TNL ရဲ့ပေါ်ဆောင်မှုကြောင့်ဖြစ်တယ်လို့အမှုကိုလိုက်ပါဆောင်ရွက်ပေးနေတဲ့သူတွေကပြောပါ အခုလို့တရကံထွက်ပြေလွတ်မြောက်သွားတာ PSRAF TNR အဖက်တွင်မှာပထမဆုံးအကြိမ်ဖြစ်ပြီးအထက်မှာလဲပြန်လဲတင်ပြထားသလိုဥလတော်တာဖူးလွတ်မြောက်သွားတာနဲ့ပတ်သက်ပြီး PSRAF TNR ကစုံစမ်းဖို့အတွက်လူတွေလွတ်ထားပြီးဖြစ်တယ်လို့ကုခိုင်မြို့နယ် PSRAF TNR အချုပ်ရီတာဝန်ရှိသူကဆိုပါတယ် အသက်၄၂နှစ်အရွယ်ဦးလော်တာဖူဟာပြီးခဲ့တဲ့၂၀၂၂ခုနှစ်ကတူအိမ်မှာအလုအလာလုပ်တဲ့အသက်၄၀နှစ်အရွယ်အိမ်အကူအမျိုးသမီးငယ်ကိုအကြင်ကြင်အဓမ္မပြုကျင့်ခဲ့တဲ့အတွက်၂၀၂၃ခုနှစ်ဇန်နဝါရီလ၄ရက်နေ့က PSRF Thieneri Tower ရှုတူတွေကတရားဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။ဖမ်းဆီးထိန်းထိန်းထားပြီးရဲတုံးလာကြအားမှာထွက်ပြေးလွတ်မြောက်သွားတာဖြစ်တယ်လို့ပြောပါဗျ။ မူဗီနဲ့ကိရင်ပင်းနယ်ဆက်ကဒုံတမိချောင်းတ다가စက်ကောင်စီတက်နဲ့ KNR ရဲ့ PDF ပူပေါက်တပ်ဖွဲ့တွေကြတိုက်ပွဲတွေဖြစ်ပွားခဲ့ပြီးခီးရွားပီတူတောင်းယောက်တေဆုံးခဲ့တယ်လို့သိရပါတယ် တုံဒမီချောင်းတရာကစစရေကိနဲ့လုံချုံရင်ဘန်ဂါရီကိုဇွန်လ၃ရက်နေ့ကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNR နေပြီးတုကာကွယ်ရေးတပ် BDF ပူပောင်းတပ်တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်းအောင်စီးနေတိုက်ခိုက်ခဲ့တဲ့အပြင်ကားမိုင်းထောင်ပြီးတော့လည်းတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲကြောင့်ခီတွားပီတုအမျိုးသမီးတယောက်နဲ့အမျိုးသားနေယောက်သေဆုံးခဲ့ပြီးစစ်ကောင်စီဘက်ကလည်းထိခိုက်သေဆုံးတာတွေရှိတယ်လို့ဒေသခံတယောက်ကပြောပါတယ်။ ဒါပဲဒွန်တမိချောင်းတတာတိုက်ပွဲအတွင်လက်လက်ကြီးကြီးကြားရပောက်괴တာကြောင့်နေအိမ်ချက်စီယိုမီလောင်ပျက်စီးမှုတွေရှိခဲ့တယ်လို့လည်းသိရပါတယ်ဒွန်တမိချောင်းတတာတိုက်ပွဲကြောင့်တထုံဖအံကာလမကိုတုံးနိုင်ကြောကြပိတ်ဆို့ခဲ့ပြီးတဲ့နောက်မှာတည်းပြလဲဖွင့်ပေးခဲ့တယ်လို့လည်းဒေတာခန်နဲ့ခီးတွားပီတူတွေကပြောပါတယ်ဒီတည်ဒင်ကိုလွတ်လပ်တော်မွန်တည်ဒင်အင်ဂျင်စီကဘေးပို့ထားတာဖြစ်ပါတယ် ရှမ်းပြည်မြောက်ပိုင်းလာရှိုးမြို့နယ်နဲ့ဒီဘော်မြို့နယ်တွေမှာမေလနှောင်းပိုင်းကနေဒီကနေ့အချိန်ထိလက်နက်ကင်တပ်တွေတပ်သားစုဆောင်နေတာတွေပြည်လုံးနေကြပါတယ်။အလားတူနှမ်လတ်မြို့မှာလည်းတပ်သားစုဆောင်တာတွေအခွန်ကောက်ခံတာတွေရှိနေတာကြောင့်တချို့ပြည်သူတွေយွာမှာမနေရဲကြတော့ပဲထွက်ပြေးသိမ်းရှောင်နေကြရတယ်လို့ပြောပါတယ်။ရှမ်းပြည်တွင်းကပြည်သူတွေဟာတိုက်ပွဲဒဏ်တွေဆက်ကြေးပေးဆောင်ရတဲ့ဒဏ်တွေကိုခံနေရတာနှစ်ပေါင်းဆယ်ချီရှိနေပြီး တဟားလေမပြီးမစီပဲဒီကနေ့အချိန်ထိခံနေရတာဖြစ်ပါတယ်။နတ်လန်ဘက်မှာရှန်တပ်ဖွဲ့ဖြစ်တဲ့ RCS နဲ့ SSBBP တို့တွာလာလွှေရှားကြပါတယ်။စစ်တပ်အာနာတင်းပြတဲ့နောက်ပိုင်းရှန်တန်တက်ကဒီကနေ့အချိန်ထိနတ်လန်မိုင်းကိုင်းအနီးတစ်ဝိုက်မှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပါတယ်။ လက်ရှိမှာနတ်မြတ်မျိုးအပြင်ဒိန်နီ၊မူဇေ၊နန့်ခန့်မျိုးတွေမှာလှုပ်ရှားတွားလာနေတဲ့တိုင်းရင်နာလက်နက်ကင်တက်ဖွက်တိုင်းလိုလိုစစ်တာဆူဆောင်းတာတွေအခွန်ကောက်ခံတာတွေကိုအရင်ကထက်ပုံပုံလှုပ်ဆောင်နေကြတယ်လို့ဒေတာခန့်တွေကပြောပါရယ်။ဒီတဲ့င်းကတော့ရှမ်းတန်တော်စင့်တဲ့င်းဌာနကပြုပိုးထားတာဖြစ်ပါ အနာတမ်းပြီးတဲ့နောက်ပိုင်းတိုက်ပွဲတွေများပြားလာပြီးလမ်းပန်းဆက်သွယ်ရေးအခက်အခဲမှုတွေကြောင့်ကီနီပီနယ်ကကယန်းတိရတွင်မှကုန်စည်တုံးတွေမြင့်တက်လာပြီးပီဒူတွေရဲ့စားဝတ်နေရေးဟာပိုပြီးအခက်အခဲတွေနဲ့ရင်ဆိုင်နေရပါဗျ။ဖေကုံမြူနယ်မှာနေထိုင်တဲ့အသက်54နှစ်အရွယ်စမူမအေးဟာဂျော်ဂျီယာဂျပန်အလုတ်လောက်ကိုင်းနေတူတူဖြစ်ပြီးတနည်းကိုနေစားက9000လောက်တာရရှိတာကြောင့်မိသားစုစားဝတ်နေရေးအတွက်မဖူလုံဘူးလို့ဆိုပါရယ်။ လူဒါတဲ့လို့ဘုန်းနော်စဘယ်လိုပြောမလဲတလီတာမငတ်ထောင်းလက်ဝဲစာရတော့ရေးလုံလုံမစလူဒါဘုန်းဒါဘုန်းတူဘုန်းဘယ်လိုလဲဒါတော့ဘယ်ဘုန်းလုံးဘုန်းကလောငာဘုန်းဘယ်မှာအေးဟာပွဲစားတွေအတွတ်ဒေတာထွက်ကုန်တွေကိုဝဲယူပြေးတဲ့အလုပ်ကိုလုဂိုင်းနေတာပါဒါပြင်တောင်းငါလေရလုပ်ငန်းတွေကိုနေစာဝင်အောင်လုဂိုင်းတူတယောက်လည်းဖြစ်ပါတယ် အလာတူအသက်22နှစ်အရွယ်လူငယ်ကိုတင်ထုံးကလည်းမီတာစု60ရဲ့အတွက်နေစဉ်အပြင်ထွက်ပြီးအလှူရှာနေရတူတူဖြစ်ပါဗျာ။မီတာစုဝင်ရှူရှိတဲ့2မီတာစုအတွက်သူတတ်ထားတဲ့အသက်ပညာနဲ့ဆောက်လုပ်ရေးလုပ်ငန်းတွေမှာအလှူရှာနေရပါဗျာ။ရာဝေဝင်ငွေနဲ့အခုရာဝေဝင်ငွေနဲ့ဒီအခုကုန်စင်းတော့တော့ကျွန်တော်တို့လည်းမစုမိဘူးဗျာ။ဒါတော့လှုပ်ဒီလုပ်ငန်းပုံမှာလည်းကျွန်တော်ခက်ခဲလို့ရှိတယ်။ဘာလို့လဲဆိုတော့လာမယ့်မနေ့ဖန်တဲ့ပက်ခါကျွန်တော်တို့အလှူစက်ပြီးရှိနိုင်အောင်မလားဗောနောအဲ့ဒီစူရင်မှုတွေရှိတယ် ကိုယ်တိုင်တော့ဆောက်လို့ရလုပ်ငန်းတခုမှပြန်လုပ်ငန်းနေပြီးတနည်းကို15000ကျပ်ရပါမယ်မီတာဆုကိုလုံလုံလောက်လောက်မထောက်ပံ့ပေးနိုင်ဘူးလို့ဆိုပါရတဲ့ဒီမို့ဆုမြို့နေကနေဖေခုမြို့နေမှာဆစ်ဆောင်နေတဲ့အသက်50အရွယ်ဒုံမိုးမ ्या ကလည်းမီတာဆုစောင့်ဝင်နေရဲ့အတွက်အုတ်ရိုက်လုပ်ငန်းတခုမှအလုပ်ဝင်လုပ်နေပါရတဲ့ have new neck, marthonia နဲ့ chicory နဲ့မြေပေါ်အဲ့ဒီအော်ရရလို့ကျောင်းရနေတာဒီပဲရှိနေဘုရားဒီကျောင်းတော်ရိုက်ဖို့စံပြဆန်တဲ့ရေကထောက်ပတ်မှုတချို့ရပါပေမဲ့တူမီတာဆုသာဝုန်တွေအတွက်ဟင်းဖုန်နဲ့တခြားလူအပ်တာတွေကိုလောက်အခါကနေရရှိတဲ့ဝင်ဝင်နဲ့မြတ်တုံးတာတွေလုံနေရတယ်လို့ဆိုပါတယ်ဖေခုမြို့နယ်ကရွာတရွာမှာကုံဆုံဆိုင်ဖွင့်ထားတဲ့အမျိုးသမီးတူဦးကလည်းကုံစင်းလုံးမြင့်တက်လာတာကြောင့်ဈေးရောင်းရတာအခက်အခဲဖြစ်နေတယ်လို့ဆိုပါတယ်အုံစင်းလုံးတက်လီလီ စည်းရောက်တဲ့လူတွေအတွက်ခက်ခဲဖို့တွေးနေတဲ့ဟိုအဲ့မှာတန်ယူစေးကပိုဝယ်လိုက်တဲ့ကုံထဲမှာတထောင်တန်နဲ့ကုံဆိုရင်တန်ယူစေးတထောင်ထပ်ပေါင်းလိုက်ရင်၂ထောင်ဖြစ်သွားတယ်။ကိုကအမြတ်ပါထည့်တင်လိုက်တယ်ဆိုရင်စားတုံးတဲ့လူတွေအတွက်အရန်ဟိုခက်ခဲဖြစ်သွားပါတယ်။ဒါကြောင့်မလို့ကိုစင်းတော့တတ်လာတာနဲ့အများအဲကျွန်တော်တို့ဇီရောက်တဲ့လူတွေအတွက်ပို့ပြီးတော့ပိုခက်ခဲတွေးနေတာတော့အမှန်ပါပဲ။ အနာဒေမှုနောက်ဆက်တွဲအနေနဲ့ကုံစင်းနှုံးတွေမြင့်တက်လာတာကြောင့်ဖေခုံမြို့နယ်ကပြီးသူတွေဟာသုံးဝန်းနေရေးအတွက်ခက်ခဲကြတဲ့စွာရုန်းကန်နေကြရပါတယ်ဒီဒိဋ္ဌိကိုကန္တယဝတီတိုင်းဒေသကြီးဌာနကပြောပြထားတာဖြစ်ပါ ကစ်စန်ပင်နေဝိုင်းမော်မျိုးနဲ့အတွင်းနေရပြန်ကစူဂျီရွာမှာစာတင်ကြားပေးမဲ့ចောင်းဆဆက်မှឫမရှိပေးမဲ့လဲ2023 2024ပညာတင်နဲ့မှာအခြေခံပညာမူလတန်းကျောင်းကိုရက်မီရက်ဖားတွေနဲ့ចောင်းတာမိပါတွေကឧဆောင်ပြီးဖြွှင့်လင့်လိုက်တယ်လို့ဒေသခံတွေကပြောပါတယ် ဝိုင်းမို့မြို့နယ်ထဲကကစူးကြီးဝါမရှိတဲ့အခြေခံပညာမူလတန်းကျောင်းမှာတော့ဇာတင်ပေးမဲ့ကျောင်းဆယ်ဆံမရီရောက်မလာကြသေးပေမဲ့လေမြို့နယ်ပညာရေးမှုရုံးကစစ်စစ်ပေးမကိုညှောလင်းပြီးအခုလိုကျောင်းကိုဖွင့်လှစ်လိုက်တာလို့ရမီးရက်ဖားတွေကပြောပါတယ် က <py at led> <speaking> ျွန်တော်တို့ကအခုကကြောင်းကဆရာဆရာမတွေပြောမှန်းဆိုရင်အစိုးရပညာရေးယုံကနေခန့်အပ်ပေးတဲ့ဆရာဆရာမတွေမရှိသေးဘူးပေါ့။ကဇူးမူလာတန်းကြောင်းကိုဇွန်လတရရက်နေ့ကဖွင့်လှစ်လိုက်တာဖြစ်ပါတယ်။ကဇူးမူလာတန်းကြောင်းအတွက်မြို့နယ်ပညာရေးမူယုံကဆရာဆရာမတွေဈေးလုခန့်အပ်တောင်းဝန်ပေးတာမျိုးမရှိသေးလို့လက်တလောဆရာဆရာမတွေအရေးပေါ်လိုအပ်နေတယ်လို့ကြောင်းတာမိဘတွေကပြောပါတယ်။ မျိုးနယ်ပညာရေးဦးစီးဌာနရုံးမှဆက်စမတွေចောင်းពွင့် chainId အမိခန့်အပ်တာဝန်ချပေးဖို့တောင်းဆိုထားပြီမဲ့ဒီနေ့အချိန်ထိမရရှိသေးတာကြောင့်လက်တလုံးမှတပတ်ရံကြီးရွာကကျောင်းဆရာမနေရောက်ကိုခွဲပေးဖို့တောင်းဆိုထားပါတယ်အခုလောလောဆယ်សាသင်ပေးမဲ့သူကိုမရှိတဲ့အတွက်အဲ့ဒီတပတ်ရံကပဲပေါ့သူတို့စီမှာလည်း၄ -5 ယောက်ပဲမလုံလောက်ဘူး တကယ်တော့သူတို့စီမှလည်းမနိုင်หลอกဘူးចောင်းသားတရားကျော်ဆိုတော့လေဆ iam မ၄ယောက်နဲ့မနိုင်หลอกဘူးဒါပေမဲ့မရှိတဲ့အတွက်အခုလော်တော့စဲကကျွန်တော်တို့နှယောက်ကိုအဲ့လိုမျိုးခွဲပေးတဲ့သဘောမျိုးပေါ့ကူညီပေးတာပေါ့ကစူတီော်ကကလေးတွေစာသင်ချနိုင်ရည်ယာယီចောင်းဆောင်ကိုဝါနဲ့ဆောက်လုပ်ပြီးကျောင်းကိုဖွင့်လှစ်ထားတယ်လို့ဆိုကြပါတယ် ကဇူချွ TA, else, no <Wow. S 2> ေရွတ်ွဲမူလာဒန်းကနေအထက်တန်းအထက်ကျောင်းတတ်မဲ့ကျောင်းသူကျောင်းသားအူကြီးမှာအရောက်တရာနေပါရှိနေပါရယ်ဒီကလေးတွေအတွက်အသာသင်ကြပြီမဲ့ဆယ်ဆယ်မာတွေမရရှိသေးတာကြောင့်ကလေးတွေရဲ့ပညာရေးကိုစိတ်ပူမိတယ်လို့မိဘတွေကပြောပါရယ်အဖဘက်ကလို့အပ်မှုတွေရှိနေတဲ့နေရပြန်ကဇူးရွာကမူလာဒန်းကျောင်းရှိကျောင်းဆောင်တွေဟာလဲရာยีဖြစ်နေတာကြောင့်ပြန်လဲတည်ဆောက်နိုင်အကူအညီတွေလဲလိုအပ်နေပါရယ် ကဆူရွာကအထက်တန်းကျောင်းတို့ကျောင်းသားတွေကရောယူဟာနဲ့နမိုင်းခန့်ဝေးတဲ့ဂရယန်ယူဟာကအချောင်းမှာကြောင်းတော်တက်နေကြရပါတယ်အဲ့ဒီပေါ်ဂျုံသမားနူအဲ့ခုဒီပညာရေးတွေနဲ့ပတ်သက်ပြီးတော့ကျမတို့ကအချောင်းဆီယမ်မရဘူးပေါ့နော်ဆိုတော့ဟိုသူများဆီကနေဆီယမ်ခွဲပြီးသင်ရမယ်ဆိုတော့လေကျမတို့ရဲ့ကလေးတွေရဲ့ပညာသင်ကြားမှုကထိရောက်မှုမရှိမှောက်တော့စိုးရိမ်တယ် ကစိုးရွာလေးကတော့မြစ်ကြီးနားဗမော်ကားလမပေါ်ကအင်ချီတရာကျော်လောက်ရှိတဲ့ရွာလေးတစ်ရွာဖြစ်ပြီး2017ခုနှစ်ကပြပွားခဲ့တဲ့စစ်တပ်နဲ့ကချင်းလွတ်လပ်ရေးတပ်မတော် KNY တို့ကြားကတကျုပ်ပြန်တိုက်ပွဲတွေကြောင့်နေရာစွန့်ခွာခဲ့ကြရတာဖြစ်ပါတယ်။ဆေဆုနဲ့တစုကျော်အကြ2023ခုနှစ်မတ်လအတွင်းမှာပဲကုထုကုထတံပြန်လဲအခြေချနေထိုင်ခဲ့ကြတဲ့ရွာလေးပဲဖြစ်ပါတယ်။ assassin ကိုဖြူဖြူအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်တော့ဘယ်လိုချိန်မှစောင့်မြော်ဖြူဖြူကြောက်ဖို့တိုက်တွင်းဒီအပတ် assassin ကိုရန်နာခွင့်ပြုပါရှင်